ဒီနေ့ဆက်လက်ပြီးတင်ဆက်ပေးကြတာကတော့ဂိုလာဆူဝေးရေးသားတဲ့ ICC အတွက်နောက်ထပ်တရခန့်တအူးဆိုတဲ့စောက်ပါလီပဲဖြစ်ပါလားအာနာဒိတ်စကောင်စီမှာဒုတိယပြည်ထောင်ဝင်းကြီးနဲ့ရဲချုပ်အဖြစ်ခန့်အပ်သူတန်းလိုင်းဆိုသူအား PDF များထိန်းချုပ်ထားတဲ့ဇိုင်းတိုင်းနဲ့မကွေးတိုင်းဒေတာကြီးများကိုပြန်လည်ထိန်းချုပ်နိုင်ရန်တောင်းပန်လိုက်တယ်လို့သိရပါပါလား ၎င်းနှင့်အတူ ICC အမှုတွဲမှာပါဝင်လာဖို့ရှိသူကတိစားကျော်စုသူပင်ဖြစ်ပါれ။လက်ရှိစစ်တမ်းမှုဖြိုးတန့်စုသူကတောင်မှရေးဆိုင်လိုက်ပြီးအကြေကျုံနဲ့ထားရှိတယ်လို့အတည်မပြုနိုင်တဲ့သတင်းများကဆူပါれ။အဆိုပါတိသားများကိုအင်တာနက်များဖျက်တော့ထားပြီးဖြစ်တဲ့အပြင်ရှေ့ကောင်းစီရဲ့အကျန်းဖတ်တံများမှစစ်ကူများရောက်ရှိလာနေတယ်လို့သိရပါれ။အထက်ကခိုင်းရလောက်ရပါသည်ဟုဆိုကအတနာခံဝင်ရှိနေသောလူများတဲ့တွင် တန်းလိုင်တယောက်တော့ပါဝင်ခွင့်ရှိမှာမဟုတ်ပါဘူးမိမိကပေးထားသောလောက်ကိုစိတ်ပါလက်ပါလှလူလာလာလှုပ်ချင်းမလှုပ်ချင်းကအတိအတာကြီးပင်ဖြစ်ပါလေတန်းလိုင်အားစန္နဖော်ထုတ်ခဲ့ကြသောပြည်သူများညည်းယင်းမှမကြံရဲဆက်စွာတတ်ဖြတ်ခဲ့သူလို့နာမည်ကြီးနေသူလည်းဖြစ်ပါလေစီရီယံဝန်တိုင်းများနဲ့၎င်းအလူရှိနေတဲ့လူများရဲ့မိသားစုများကိုတစကံဖြစ်ဖျက်ဆီးထားမှုများမှလည်းအဓိကနေရာမှာပါဝင်ခဲ့ပါလေ အမီသားစုပေါင်းများစွာရဲ့ဘဝတွေကိုဖျက်ဆီးတဲ့သူဖြစ်လို့၎င်းရဲ့မိသားစုဝင်များနဲ့လက်တွုံပြန်တိုက်ခိုက်ခံရမယ့်အရင်းနဲ့ဂျုံနေရပြီဖြစ်ပါတယ်ဆက်ကောင်စီအဖွဲ့သားများဟာလည်းဤစဉ်လူတတ်ဖြတ်ခံနေကြရမိမိတို့အလှဲ့ဘယ်နည်းရောက်မလဲလို့စောင့်စားနေရတဲ့ဖြစ်နဲ့ဂျုံနေရပြီဖြစ်ပါတယ်၎င်းတို့ဖို့တေးရင်မြည်ကြီးရှင်းရင်ရေထီးစောင်းမယ်ဆိုတဲ့မျောလင်းချက်ခလေးကိုစုတ်ကင်ရင်းအသက်ဆက်နေရပါတယ် သူတို့ရှင်လျင်ရွှေတိသူဒီကတန်းလိုင်နဲ့တေဇကျော်မှုကတူတော့လူမျိုးများအတွက်ဒါဖြစ်ဒီဟုတော့ရိပ်စားမိကြမှာမဟုတ်ပါဘူးသူတို့ဘုကအင်းအောင်သဲတန်းလျားထဲမှာចောင်းစိရိပ်စားစိရိပ်ကလီနုံမုံဘူးအဆရှိတီများ ਨੇ တိုက်ပွဲမကြခြင်းယုံခံတွားရမိတာဖြစ်ပါလေ ငင်းကတော့အတိုင်းငင်ရဲ့ all absorb သို့ပြတ်သားစွာနင်းဆူလိုက်မှုနဲ့သူမဘက်ကတတ်တည်ဟူ၍တူတယောက်မြခေါ်မီမဟုတ်ဘဲကိုယ်တိုင်ခုခံခြေပတော်မီဆိုသောတရင်များကပသရင်မီဒီယာများမှပါရှိလာပြီးဖြစ်ပါれထို့အတွက်စစ်ကောင်စီရဲ့တရားသူကြီးလောက်ကျန်တတ်တည်များဖြင့်သာတစ်ဖက်တည်းအမိန့်ချမှတ်ရတော့မှဖြစ်၍ကပအလေးတွင်နောက်ထပ်အချက်တကွယ်အကျိုးနှဲမှုနှင့်ဂျုံယာကိန်းဆိုင်လာပြန်ပါれ အမေရိကန်တမ္မရအိုဘားမားကဝင် my hero လို့ထုတ်ဖော်ပြောဆိုရတဲ့ကဗတ်ခေါင်းဆောင်များရဲ့လေးစားခံရတဲ့ဒုံဆန်းစုကြည်ကိုပုံမှအမျိုးမျိုးနဲ့လီးစဲလှုပ်ချန်နေမှုဟာလွန်စွာအမျိုးအမြင်ကင်းမဲ့တဲ့ယုတ်မာတဲ့လုပ်ရဖြစ်ပါလေ။ထို့သောနိုင်ငံနိုင်ငံတကာလက်ခံကျင့်သုံးနေတဲ့တရားရှင်ရည်လမ်းကြောင်းဟာပြောင်ပြောင်တင်းတင်းပင်ဗမာမခန့်ပြူလာတဲ့၎င်းတို့အဖွဲ့အား ကဘာပေါ်ရှိမိသည့်အဆူရကမြတလီတသာဆတ်ဆန်ခြင်းခံရမီမဟုတ်သည့်အပြင်ပြည်သူတရရလုံးအားထိတ်ထိတ်တိုက်ဆန့်ကျင်လိုက်တဲ့လုပ်ရွက်ကိုကျူးလွန်လိုက်ခြင်းသာဖြစ်ပါれ။ဤဒီကဒေါံစန်းစုကြည်ပေးလူသောမက်ဆေ့ပဲဖြစ်ပါれ။အာဏာသိမ်းဖွဲ့အားပြင်းမရှိသောတူမွတ်အတွက်မိတို့မြတိတ်ခါရှိသောတရရခွင်တစ်ခုဖန်တီးနိုင်မီမဟုတ်သူကိုကောင်းစွာတိထားသူဖြစ်ပါれ။တူမသာတရားရင်ဆိုင်ခြင်းမရှိကနိုင်ငံတကာအနေဖြင့် တို့လောတူလောဖြစ်နိုင်ပါသေးတယ်ယခုတော့ကန်ဂရူးကုတ်လမ်းကျုပ်တရခွန်ဖြစ်ချောင်းလက်တွေကြကြတင်ပြနိုင်ခဲ့ပြီဖြစ်ပါတယ်တကဘာလုံးကလည်း노벨ညီညာရေးစုရှင်တူအော့ပေါ်ဘာဆက်လုပ်မီလဲသူဒီကိုစိတ်ဝင်စားစွာစောင့်ကြည့်ရမှန်းသိလာကြပြီဖြစ်ပါတယ်နိုင်ငံတော်တိုင်းမင်းကအော်တိုဘာ26ရက်နေ့မှာကိုတိုင်းလျှောက်လေးချက်တင်သွင်းมาဖြစ်တယ်လို့သိရပါတယ် တို့တို့တော့လောက်ရမျိုးကိုဗာရေနဲ့ရရှိတဲ့ဘူတန်းရွှေဟာကျွလွန်ဖို့စိတ်ကူးတဲမှာမထက်ရဲခဲ့ပါဘူး။နောက်ဆုံး2030ရွေးကောက်ပွဲမတိုင်မီလွှတ်ရမယ့်အရေးဂျုံလာ၍ရက်တော့နဲ့အမှုဆင်ခဲ့ရခြင်းမျိုးသာရှိပါတယ်။၎င်းတို့ရဲ့ရွေးကောက်ပွဲဟာအလိအညာများဖြင့်ပြီးဆုံးသွားခဲ့ပြီးဟူတကဘာလုံးကရှင်ဉန်းစွာဝေးဖန်ပြောဆိုလာနေကြပြီးအချက်တကွဲဖြစ်လာနိုင်မှုကိုတတ်သားလူတတ်သားညာဒေါန်ဆန်းစုကြီးအားတပတ်အတွင် ပြန်လွတ်ပေးခဲ့ရပါလေမင်းအောင်လိုင်တို့လင်းမရရဲ့အညိုးကကျိုးချောင်းစီလီယောစွာတုံးတက်နိုင်မှုကိုကြော်လွှားတွားခဲ့ခြင်းပင်ဖြစ်ပါလေ၎င်းရဲ့အဖွဲလုံးဟာလဲမပြောရွေးကြီးနေရတဲ့အားလုံးလဲတနက်တစ်ချက်မဖောက်ရသေးခင်မှာပင်ဝေါကီတိုကီမှုဖြင့်ပြည်တွင်းပြည်ပမှတိတ်ခါကြာဆင်းတွားရပါတော့တယ်လွတ်လည်ရပြီနောက်ပိုင်းလူရုထောက်ခံမှုအများဆုံး အားအစည်းအုံပျောက်ကြားဒေါ်လန်ရေးကြီးနဲ့မင်းအောင်လိုင်းရဲ့အဖွဲ့ရင်းဆိုင်နေရပြီဖြစ်ပါတယ်စက်တင်ဘာလအတွင်းရေအူရီတိုင်နဲ့ရခိုင်ပြည်နယ်ကလွှဲ၍တနင်္ဂနွေလုံးမှာကြာဆုံးသောစစ်ကောင်စီတက်သား936ခုရှိသောထုတ်ပြန်သောဆင်းရဲဆင်းရဲများယျသိရပါတယ်တိုးတော်မင်းအောင်လိုင်းအား၎င်းအားသာသနာပြုမင်းကောင်းမင်းမြတ်ဖြစ်ကြောင်းကိုအခွင့်ထူးခံ သင်ကန်းကြုံများနဲ့ပေါင္ကာလုတ်ကြံပိုင်းတိုင်ရန်ကျूစားနေစဲပင်ဖြစ်ပါ၏အရေးတော်ပုံအောင်ရမယ်ရုံမာရက်ဆက်အကြံဖတ်ဆေဥစုမုတ်ချကြစုံးဝမယ်